လာပါဒီနေ့မှာတော့ကျွန်တော်တို့မြန်မာလူမျိုးတွေကြားတဲ့ကရှက်စရာကောင်းတဲ့ဖြစ်ရတစ်ခုနဲ့အတူအားလုံးစဉ်းစားစရာနိုင်ငံရေးအမြင်တချို့ကိုတင်ပြပေးချင်ပါတယ်ကျွန်တော်တို့ဟာတကယ်ပဲတိုင်းပြည်ကိုချစ်ကြတာလားဒါမှမဟုတ်ကိုအတ္တနောက်ကိုပဲလိုက်နေကြတာလားဆိုတာဒီဗီဒီယိုလေးကိုစွန့်အောင်နားထောင်ပြီးဝေဖန်ပေးကြပါအောင်ခင်ဗျာပထမဦးဆုံးအချက်အနေနဲ့ပြီးခဲ့တဲ့ဒီဇင်ဘာလ23ရက်နေ့ညကထိုင်းနိုင်ငံချွန်ဘူရီခရိုင်ကစောက်လုပ်ရည်လုပ်ငန်းခွင်တစ်ခုမှာဖြစ်ပွားခဲ့တဲ့စိတ်မကောင်းစရာဖြစ်ရတစ်ခုကိုပြောပြချင်ပါတယ်။အဲ့ဒီမှာမြန်မာလုပ်သားတွေဟာထမင်းဘူးဝေတဲ့အခါမှာငါအတွက်မလောက်မှာဆိုတဲ့စိုးရိမ်စိတ်အတ္တစိတ်တွေနဲ့အချင်းချင်းလူရတိုးဝေပြီးရန်ဖြစ်ခဲ့ကြပါတယ်။ဒါကိုမြင်တွေ့ရတဲ့ထိုင်းနိုင်ငံသားလုံခြုံရေးဝန်ထမ်းတယောက်ကစေတနာနဲ့ဝင်ရောက်ဖလန်ပြေးပေးခဲ့ပါတယ်။ဒါပေမဲ့ရလတ်ကတော့ဝမ်းနည်းဖို့ကောင်းပါတယ်။စိတ်လိုက်မန်ပါဖြစ်နေတဲ့မြန်မာအလို့သမားတယောက်ကတားစီပေးတဲ့ထိုင်းလုံခြုံရေးကိုဓာတ်နဲ့ထိုးတက်လိုက်တဲ့အထိဖြစ်ပွားခဲ့ပါတယ်။ကိုယ်နိုင်ငံသားချင်းအစင်မပြေဖြစ်ရရုံတည်းမကပဲကြားတဲ့ကကူညီသူကိုပါအသက်ဆုံးရှုံးစေခဲ့တဲ့အထိကျွန်တော်တို့မြန်မာတွေရဲ့စီကမ်းမဲ့မှုနဲ့စိတ်လိုက်မန်ပါလုတ်တက်မှုတွေဟာတခြားနိုင်ငံမှာပါမျက်နှာငယ်စရာဖြစ်နေပါပြီဒုတိယအချက်အနေနဲ့လက်ရှိမြန်မာနိုင်ငံရေးနဲ့ရွေးကောက်ပွဲအပေါ်အမြင်တွေကိုပြောပြချင်ပါတယ်ဒီနေ့ရွေးကောက်ပွဲကိုကန့်ကွက်နေတဲ့သူတွေကိုကျွန်တော်ရိုးရိုးလေးပဲမေးခွန်း၃ခုမေးချင်ပါတယ်နံပါတ်1ခမည်းတော်ဟာမြန်မာပြည်သူတွေကိုစစ်တပ်အုပ်ချုပ်မှုအောက်မှာပဲတသက်လုံးနေစေချင်တာလားနံပါတ်2ဒီလိုမျိုးမတည်ငြိမ်မှုတွေအကြအသေးတွေကြားထဲမှာပဲပြည်သူတွေကိုဆက်ပြီးဒုက္ခခံစေချင်တာလားနံပါတ်3ခမည်းတော်ရဲ့ကိုယ်ပိုင်အကျိုးစီးပွားနဲ့အမုန်းတရားတွေကောင်ပဲပြည်သူတွေကိုလမ်းပိတ်ကြောင်ပိတ်ထားချင်တာလားကျွန်တော်တို့ဟာဒီအတိုင်းပဲအစိုးတန်တရားထဲမှာနေသွားကြမှာလားဒါမှမဟုတ်ပြောင်းလဲမှုတစ်ခုကိုဖော်ဆောင်ကြမှာလားဆိုတာရွေးချယ်ရမယ့်အချိန်ရောက်နေပါပြီကိုယ်နိုင်ငံသားချင်းအပြန်အလှန်တက်ဖြတ်နေကြတာကိုလက်ခုပ်တီးအားပေးနေတဲ့လူမိုက်တွေအကြမ်းဖက်အားပေးသူတွေမချစ်ကြဘူးလို့ပါတယ်တိုင်းပြည်ပေါ်မှာစေတနာအမှန်ထားပြီးကိုယ့်ရဲ့လုပ်ရက်တွေကတိုင်းပြည်အထက်ဘာတွေအကျိုးရှိစေမလဲဆိုတာပြန်လည်ဆန်းစစ်ကြပါလို့တိုက်တွန်းရင်းညီကုန်းချုပ်လိုက်ပါတယ်အားလုံးပဲကိုယ်စိတ်နှက်ဖျားကြမ်းမှချမ်းလာကြပါစေ